放几张网花啊？啊，可能这点的本领呢，那也那点的光杀来着，那把的本领你听不着，都给删掉，嘿，这把的删掉。哦，忙着，伢都比干净，就完了。嘿，都给打完吧。他这个枪那是在你家有，不生的偏么么把本领，小男们都要你们抄。啊啊，是啊，打一下我。阿拉没干这些的，这老师也搞。阿拉邓爱京干的干来了啊！我下面是阿家族，我家没有。邓爱京讲，我家族比较偏洋，比较了。哇，好干的。哎，阿拉他们家族这种年纪啥的，不能老家嘛的。哎，准备办嘛不呢？不过强大时的你那个六杀六高呢，不会怕杀六高呢。我爆了，爆了下。算了。哈哈，我打的也不赢那下耶。上山了你干嘛吧嗯哎呦我表你家人我怕你挂没我我上山了你干嘛吧唱到你家就拿你的我拿了三个人一点我不能让你的哦哎这爸妈不明白我拿没得钱呀那个钱呀我追你的这不要这么怕追你哦怕追呀嘛嘞比如唱到你家就嘛把这鬼拍来没说三个人别墓啊大你家的哎呦我都不要买的，我都讲不出我的。哎呀，过夜包饭你买的？好，也过夜包啦。好的。哎，过夜包饭行不？嘿，你买的过夜包呢，兄弟的。切，包不了兄弟。没的，过夜包呢，你本来的阿姨嘛，不然兄弟的。哦，今晚的过夜，过夜包几点吃？别包了。哦，地包给哪里？地包给哪里？好的。看到过夜包子了，过夜店来的嘛，是吧？好，过夜包。过夜包，我们都有上回家。好，哎呀，可以包我。好的，那可以包的。哎呀，张阿婆。哎呀，张阿婆哇。哎呀，没找到老干的那个张阿婆。啊，别那个张阿婆嘛，张阿那个张阿婆。还有呢，没有都包过包，老里面阿婆最差劲了，谁的单位？谁他了？好的，生产线没得不？好的。哦，哎呀，家，那你谁他了？阿婆，三楼的八家的酒。哎，好的，阿婆，不要你。那啥了？哎呀，没俺那个就说阿婆最差劲了。怕他的哈好的好的他都怕他的不嫁你都哦不嫁了不嫁了怕他的是吧我不要了麻烦我怕他你啊哎呀照着我们走来了你妈的他故意都跑故意也跑吧你妈的干你来要是你他的故意跑那个算不算哎妈我跟你说你妈的他故意跑没有地下进来妹妹哎呀没跑啊跑出来没跑啊跑出来哎呀阿婆妹妹又不要嫁你啊哎呀没在乎是呀，啊，爸的话，弟弟好好弄弄嘞。我那个干啥嘛？一枪把我问下了，什么队伍嘞？一里，啊，上那里打苦没？啊，别管我们了啊。把路边嘛，人没样的。哦，过来说呀，不是。都丢丢吧，啊，上边那都得家伙都没人敢再看的。哭来说了，路上我冇着。没人敢，路么哭都是阳光不路边么嘞？车进边没？车进边路也来阳光。没没事故，没啥。哭没？哭没啦。哪路人？谁来养那吧？谁来养了？那是招待我。呀，哪路嘛？大伯你们去。啊，好个外边帮忙去了，外边帮忙。好个。我也是当。好个。哪里是当我外来的咯？哪里是当我？哎。好个。哪个我外边那么暴露啊？对面那么，还是当我们骗我呢？你，我说来走。
ဒီကတော့ဝိုင်းပါငါတို့နံပါတ်မဲကြီးကခေါ်လာပြီဆိုတော့နံပါတ်ကမတိရောငါတို့မရှိဘူးနော်ဟုတ်ကဲ့အေးသွားဟုတ်ကဲ့ပြန်ဝိုင်းလာတော့ဘာမှမလုပ်ဘူးစီအိုင်ပတ်သက်တော့တော့ရပြီပွာတာပဲဘယ်နဲ့တောင်းရပြီပွာမှာလေမင်းမထွက်တဲ့အကင်ဝင်ခန်းလိုက်တာမမြင်ဘူးလားအငီးတယ်လေဟာဆရာလိုက်ဗျာကုလက်ထက်ရောက်တဲ့ပတ်ဆောင်လက်လုခံလို့လားဟိုမတားရလဲဒီပတ်ဆက်တော့တော့ပွားပြမပေးလို့ငါအကင်မဝယ်ပေးရင်ဟိုလိုက်တတ်မှာလဲပြောနေမင်းသားမပေါဘူးလားဟာရပါတယ်ဟိုဖိုက်တာလားမသိဘူးဟိုလူကြိုးလားမသိဘူးခါမမစမ်းနေနေလားโอเคโอเคဟာမင်းဝင်နေရလဲကွာတဝင်းမှာအဆင်ပြေဘာလို့ကိုဘလို့လုပ်လဲဟာမင်းရလို့အဲ့တော့ဘာမှစိတ်ကူမနေနဲ့ငါကုန်စဉ်းစားထားတယ်မင်းမနေ့ကဘိန်းနပွေကိုဖတ်မိတာအေးမှတ်မိလားအေးအဲ့ဘိန်းနပွေကလည်းငါတို့ကိုဝင်သမားနေတယ်တခိုးလက်ထက်ကဓမြတိုက်တယ်ဆိုတာကြားဘူးတယ်မှာအေးကြားဘူးအေးအဲ့ဘိန်းနပွေရဲ့အရေးအခြေကိုတိုက်ကြည့်မယ်အဲ့ဘိန်းတို့ဝင်ဖန်လို့ရသမျှဘူးငါတို့ကဘိန်းကပြန်ပြီးဖောက်စားလုပ်လိုက်ငါတို့တက်ကဝါဒီနဲ့ပြန်ဖို့အသာလေးရတယ်ဟာအေးဟုတ်တယ်နော်အေးအဲ့ကြောင့်ကောင်းနေရကောင်းတယ်မကောင်းနေအဲ့ဆိုရင်အဲ့ဘိန်းနပွေရဲ့အရေးအခြေကိုတိုက်ကြည့်ကြားပတ်ရမယ်ကျွန်တော်ကိုညီမ3ယောက်ဖုန်းခိုးလာတယ်ဟဲ့ဟာဖေဖုန်း3လုံးခိုးလာတယ်ဟုတ်တာဗောတော်လိုက်တဲ့မှတ်သမီးကွာတော်လိုက်တာဟိုဒီစံတောင်းကလေပြန်ရောက်လို့ရှိရင်6သိန်းတော့ရတယ်သိနေတယ်ဒီဖုန်းနဲ့မှာပေါင်း10သိန်းတော့ရတာဒါဗောချက်လိုက်တာကွာဖုန်းခိုးဘာလဲဘာလဲဟဲ့လုံးမင်းမင်းတို့အဆောင်ပေါ်မှာလက်စွပ်တက်ခိုးတာငါသိခါရယ်နော်ဆက်ဆက်မပြောနဲ့လေကွာဆက်မပြောနဲ့အေးမင်းတို့အခုလဲမွေးနေလုံနေတဲ့ညီမ၃ယောက်ရဲ့ဖုန်းကိုလဲခိုးလာတာငါထက်သိနေတယ်နော်ဆက်မပြောနဲ့လို့ဟိုမင်းတို့ယောက်ကမဟုတ်ဘူးတရား2500ပေးလိုက်မယ်နော်2500ယူစရာလောက်ကငါတို့အဲ့ဒီရလာတဲ့ဖုန်း၃လုံးလုံးပေးမယ်ဆိုရင်ငါတို့ဒီကိစ္စကိုဘယ်သူမှမပြောဘူးမပေးရဲတိုက်မှာဟာလေငါတို့မလုပ်တော့ကွာမင်းရကွာဒါလည်းဟုတ်တယ်ဟိုစောင်းရမင်းလက်စွပ်ရတော့ဟုတ်တယ်ဒါပေမဲ့ငါတို့မရဘူးမွေးနေကောင်မလေးတွေမွေးနေပေးတဲ့သူကြီးဇွတ်ယူသွားလို့ဒီသုံးလုံးလုံးကွာဟိုမင်းတစ်လုံးယူလိုက်ကွာငါတို့နှစ်လုံးယူလိုက်မယ်နော်တစ်လုံးယူလိုက်ရဲတာအားမင်းလုံးတယ်ကွာမင်းလည်းသုံးလုံးပေးဟိုအဲ့တော့နှစ်လုံးယူလိုက်နော်နှစ်လုံးနှစ်လုံးယူလိုက်ရဲသွားတာနော်ဘယ်လောက်ပါလဲဘယ်လောက်ပါတဲ့ဟိုမင်းတော့လည်းကွာအဲ့လိုမထူပါနဲ့ကွာပေးသုံးလုံးမြင်များပေးမတိုင်းနဲ့နော်မတိုင်းသုံးလုံးအဲ့โอเคดามี่ล่ะไม่ต้องดิมึงไอ้หญิงชุบไอ้หญิงไอ้หญิงชุบอ้ายไม่ได้ซ้ําๆตังมาดาดาตังมาดิไม่ชุบปูล่ะไม่ชุบไม่ชุบเหรอตังมาน้องเนี่ยก็ไม่ลาอยู่ก็ชุบไปเลยชุบไม่ได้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 ชุบไม่